ခင်လေးစားပါတော့မိဘပြည်သူညီကောင်မမများအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။မိဘပြည်သူများရှင်ဒီကနေ့မှာတော့ရန်ကုန်မြို့ရှိရန်ကုန်နည်းပညာတက္ကသိုလ်မှကျင်းပပြုခဲ့တဲ့မြို့ပြအင်ဂျင်နီယာပညာရပ်ဆိုင်ရာဟောပြောဆွေးနွေးပွဲအကြောင်းကိုတတင်းပေးရိုက်ကူထုတ်လွှင့်ပေးတော်မှာဖြစ်ပါတယ်။မိဘပြည်သူများရှင်ဆွေးနွေးပွဲကိုတော့မြို့ပြအင်ဂျင်နီယာပညာရပ်ဆိုင်ရာပြည်တွင်းပြည်ပမှပညာရှင်များရန်ကုန်နည်းပညာတက္ကသိုလ်မှဆရာဆရာမများနဲ့ကျောင်းသားကျောင်းသူများစောင့်လုပ်ရေးလုပ်ငန်းနယ်ပယ်မှတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များစုံလင်စွာတက်ရောက်ခဲ့ကြပါသည်ဟောပြောဆွေးနွေးပွဲကိုတော့နနက်9:00အချိန်မှာစတင်ကျင်းပပြုခင်ရာအခမ်းအနားစီစဉ်ရာဥညီလငယ်ဖောင်ဒေးရှင်းရဲ့နာယကဖြစ်တဲ့ဝနာကျော်ထင်ဆရာကြီးဥညီလငယ်မှအဖွင့်မစကားပြောကြားခဲ့ပါတယ်။အရင်နောက်မှာတော့ဥညီလငယ်ဖောင်ဒေးရှင်းရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးအောင်ဝင်းမှအမစကားပြောကြားခဲ့ပါတယ်ရှင်။ပထမတော့ဆရာကြီးဥညီလငယ်ကျော်တို့ရဲ့ဟိုဟာပေါ့ဆရာကြီးပေါ့လေကျော်ဆရာကြီးရဲ့ဆင်မှုရောက်လာတဲ့အခါမှာ2010လောက်မှာအဲ့ရနေပြောစပြီးတော့ကျွန်တော်ကဆရာကြီးကိုဆရာကြီးရဲ့အတွေ့အကြုံတွေကျွန်တော်တို့ပြောပါလို့ပြောရင်းနဲ့ဆရာကြီးဟာငါအတွေ့အကြုံတွေဆိုင်မင်းတို့ကျွတ်တော့ရပိုးကောင်းတယ်အငယ်တွေအတွက်ကိုမင်းတို့တွေရထားတဲ့အတွေ့အကြုံပြောပါဆိုတာကနေဆိုင်ရင်းနဲ့2010လောက်ကနေကျွန်တော် SMC ဖွဲ့ကိုစဖွဲ့ပြီးတော့ဟိုစီဘူးမှာစပြောတယ်တော့2011မှာကျွန်တော်တို့ဟိုတကယ်တော့ဟို2010ရဲ့ဒီဇင်ဘာလောက်မှာလုပ်ဖို့ကနေပြီးတော့နေရာခက်ခဲနဲ့2011မှာဖြစ်ပြီးပထမအကြိမ်ဘဝကြီးမှာစလုပ်ဖြစ်တယ်အဲ့တော့စီဘူးမှာလည်းပထမအကြိမ်ကျွန်တော်တို့ဒီဘဝကြီးမှာလည်းပထမကျင်းအဲ့လိုလိုရင်းလိုရင်းအခု6ကျင်းမျိုးဖြစ်သွားပါပြီ။မြို့ပြပညာအင်ဂျင်နီယာရဲ့ဆိုတာကတော့ကျေပြန့်တယ်လေကျွန်တော်တို့ဒီ infrastructure တွေအဆောက်အဦတွေနော်အများသာဆောက်လုပ်တဲ့ပညာရပ်ပေါ့နော်။အဲ့တော့အဲ့ဒီမှာကျွန်တော်တို့ဒီဘာသာရပ်လိုက်နော်ဒီကျေပြန့်တယ်ကျေပြန့်တော့ကျွန်တော်တို့ foundation engineering ဆိုလဲကျွန်တော်တို့အဆောက်အဦမှာလည်း foundation ရှိတယ်နော်ကျွန်တော်တို့တရားတွေလမ်းတွေမှာလည်း foundation တွေရှိတယ်နောက်ကျွန်တော်တို့ဒီcommunity နဲ့ပတ်သက်လို့လား community ပေါ့နော်အဲ့တော့ဒီဘာသာရပ်များစွာတဲ့ကနေပြီးတော့လက်ရှိဗမာပြည်မှာလက်ရှိအသုံးလုံမဲ့ဟာပေါ့နော်ဗမာပြည်ကအင်ဂျင်နီယာတွေအတွက်အသုံးလုံမဲ့ဟာနောက်ပြီးတော့ဗမာပြည်မှာအခု development တွေလုပ်နေတယ်အဲ့ဒီလုပ်နေတဲ့ development နေနဲ့နော်တိုက်ရိုက်နော်အသုံးဝင်မဲ့ဒီပညာရပ်တွေကိုကျွန်တော်တို့ကအင်ဂျင်ဒီစင်ကာပူကအင်ဂျင်နီယာတွေကိုဖိတ်ခေါ်ပြီးတော့ seminar လုပ်တာပေါ့နော်ဆက်လက်ပြီးခန္ဓာစီစဉ်ရာစင်ကာပူရောက်မြန်မာအင်ဂျင်နီယာပညာရှင်များဖြစ်ကြတဲ့ဦးမိုးကျော်အောင်ဒေါက်တာချိုဝင်းဒေါက်တာဆန္နာအောင်ဝင်းဦးတူတူအောင်နဲ့စင်ကာပူနိုင်ငံမှာအင်ဂျင်နီယာဘာသာရပ်ဆိုင်ရာပညာရှင်ဦးတို့မှခေါင်းစဉ်အလိုက်ဟောပြောဆွေးနွေးခြင်းတို့ပြုလုပ်ခဲ့ကြပါသည်မိဘပြည်သူများရှင်မြန်မာမျိုးပြအင်ဂျင်နီယာအသင်းစင်ကာပူ SMCS နေနဲ့အခုလိုမျိုးဟောပြောဆွေးနွေးပွဲကျင်းပပြုခြင်းအားဆိုရင်တော့6ကြိမ်မြောက်ကျင်းပပြုခြင်းပဲဖြစ်ပါသည်ဒီကတော့ကျွန်တော်တို့ဟိုစောက်လို့ရနေဆိုင်နေဟိုဤပညာရပ်တွေကိုအဓိကထားဆွေးနွေးမှာပါတကယ်တော့ကျွန်တော်တို့ဟိုအားလုံးကတော့ဟိုအတွေ့အကြုံကိုလာပြီးတော့မျှဝေတာပါဆရာလာလောက်တာတော့မဟုတ်ပါလေအဲ့တော့ဘာလို့ဆိုတော့ကျွန်တော်ရဲ့ညီငယ်ညီမငယ်လေးတွေကိုအဓိကအားဖြင့်ကျွန်တော်တို့သိထားတာရှေ့ကစီနီယာတွေအနေနဲ့လာပြီးတော့ကျွန်တော်တို့သိထားတာကိုမျှဝေသွားတဲ့အတွက်စောက်လို့ရဆိုင်ရနေဆိုင်ရတော်တော်များများဟိုဘက်စုံအောင်တော့ကျွန်တော်စပီကာ5ယောက်နဲ့ညီနေပြောသွားမှာပါကျွန်တော်တို့ရဲ့ feedback form တွေရပြန်ကြည့်လိုက်တဲ့အခါကျရင်ပထမဆောက်လုပ်တဲ့အချိန်ဒုတိယဆောက်လုပ်တဲ့အချိန်တဖြည်းဖြည်းအားလုံးကဟိုကျွန်တော်တို့ရဲ့ဖြန့်ဝေတဲ့ဟိုတဲ့အပိုင်းမှာအားလုံးတော်စိတ်ပါဝင်စားတာရှိတယ်ရှိတာတွေလည်းတွေ့ရပါတယ်တော်များမိကုန်းတွေလည်းပြန်ပြီးကြတွေ့တဲ့အတွက်ဒီတကယ်ဟိုပေါ့အငယ် engineer တွေမှာတော်တော်ဟိုတက်တက်ကြွကြွနဲ့ကျွန်တော်တို့ပြောတာမျှဝေတာလည်းသူတို့အတွက်တကယ်ဘူးစရာရတယ်လို့ကျွန်တော်တို့မျှော်လင့်လို့ရပါတယ်လက်ရှိအနေထားကတော့တခြားနိုင်ငံတွေနဲ့ရှင်အဆောက်အဦဘက်မှာဆိုရင်အထက်မြင့်နေတိတ်မရှိနိုင်သေးဘူးပေါ့နော်အဲ့တော့သတားတွေကတော့တော်တော်များများအထိုးနေပါပြီထိုးနေတော့သတားဘိုက်မှာတော့ဒီလောက်ဟိုမနိုင်ဘူးပေါ့နော်ဒီအဆောက်အဦမှာရဲ့နောက်ကျွန်တော် infrastructure တွေလုပ်တဲ့လမ်းတွေနော်ဒီမှာတော့အခုတတိအဲတိတော့တိတယ်အသုံးမပြုနိုင်နေတာတွေလည်းရှိတယ်ဒါပေမဲ့ဟိုတချို့ကလည်းဟိုတွေ့ဟိုရောက်ကုန်မရောက်သေးတဲ့ပြင်ရရတယ်လည်းရှိတာပေါ့နော်အဲတချို့ဒါမှလည်းကျွန်တော်တို့ကဒီကမ္ဘာပြည်မှာရှိတဲ့ infrastructure လုပ်ငန်းတွေကိုပြောရရင်တော့တော်တော်လေးကိုလိုသေးတာပေါ့နော်လိုသေးတဲ့ကြောင့်အခုကျွန်တော်တို့ဒီအထက်မြင့်တွေဆောက်တဲ့အခါမှာကျွန်တော်အင်ဂျင်နီယာပညာရတဲ့မကဘူးเนาะကျွန်တော်တို့ဒီဆောက်လို့ရေးလုပ်သားပိုင်းတွေကအစနိုင်ငံခြားကအလုပ်သမားတွေကိုတင်သွင်းပြီးဆောက်လို့နေရတဲ့အနေအထားလည်းရှိနေသေးတာပေါ့နော်အဲ့တော့အဲ့ဒါတွေလည်းကျွန်တော်တို့အင်ဂျင်နီယာဒီစင်တာတစ်ခုတည်းကိုညနေုံနဲ့မရသေးပဲနဲ့ကျွန်တော်တို့ဒီကျွမ်းကျင်လုပ်သားပိုင်းနေပေါ့နော်လက်သမားပညာစာသင်ရင်တန်ခွေအဆုံးပေါ့နော်နောက်ဂျားထဲမှာလည်းကျွန်တော်အင်ဂျင်နီယာနဲ့အဲ့အလုပ်သမားတွေရဲ့ဂျားထဲမှာစူပါဗိုက်ဇာ level တွေရဲ့ training နဲ့လည်းအများကြီးလိုပါသေးတယ်
SMCS ကိုစင်ကာပူရောက်မြန်မာအင်ဂျင်နီယာများအနေနဲ့2010ခုနှစ်ဇွန်လမှစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးစတင်ဖွဲ့စည်းတဲ့နှစ်ဖြစ်တဲ့2010ခုနှစ်မှစတင်ကမြို့ပြအင်ဂျင်နီယာပညာရေးနဲ့ပတ်သက်ပြီးဟောပြောဆွေးနွေးပွဲများကိုစတင်ကျင်းပပြုခဲ့တာပဲဖြစ်ပါတယ်ရှင်2011ခုနှစ်မှာတော့ရန်ကုန်မြို့မှာရှိတဲ့မျိုးဆက်တဲ့အင်ဂျင်နီယာများအတွက်ဟောပြောဆွေးနွေးပွဲကိုစတင်ကျင်းပပြုလုပ်နိုင်ခဲ့ပြီးယခုချိန်ဟာဆိုရင်တော့ SMCS နေနဲ့6ချိန်မြောက်ထပ်မံကျင်းပပြုလုပ်ခြင်းပဲဖြစ်ပါတယ်ရှင်။မန္တလေးမြို့မှာရှိကြတဲ့မျိုးဆက်တဲ့အင်ဂျင်နီယာများအတွက်ကိုလည်းအခုလိုဟောပြောဆွေးနွေးပွဲမျိုးကို3ချိန်မြောက်ကျင်းပပြုလုပ်နိုင်ခဲ့ပြီဖြစ်တယ်လို့လည်းသိရပါတယ်။ဆောက်လုပ်ရေးနည်းပညာဆိုင်ရာနဲ့ဆိုအခုတော့ကျွန်တော်တွေ့ရတော့ဒီ engineering council ကနေပြီးတော့ဟို BE system နဲ့ IC system နဲ့ IE system နဲ့လောက်လာတာတွေ့တယ်။နောက်ခါကျတော့အဆောက်အဦပိုင်းတွေမှာလည်းတော်တော်များ developer တွေအနေနဲ့သူတို့ရဲ့ mindset တွေကနေပြီးတော့ဟိုဟာပေါ့အဓိကငွေကိုအဓိကမှထားပဲနဲ့ဒီ engineer တွေနဲ့နည်းပညာတွေနဲ့ပူပေါင်းပြီးတော့ဆောင်ရွက်ဖို့ဆိုတဲ့ဟာတွေကြောင့်မြင်လာပါပြီ။ဟိုကိုယ့်နဲ့ကိုယ်အရင်တော့လို့ဟိုတီးတန့်ကိုကိုရက်တည်တဲ့အတကိုကွာကိုကိုခေါ်မယ် business ဘိုင်းလို့ပုံစံမျိုးမမြင်တော့ဘဲနဲ့ကိုနည်းပညာတွေနဲ့အငယ် engineer တွေကိုလည်းသူ့ရဲ့ step တွေကိုလည်းတကယ်သင်တန်းတွေကိုလွှတ်တာတွေကျော်သင်တန်းတွေတမလာလို့တဲ့ခါမှာတော်တော်များကုမ္ပဏီကလွှတ်ပေးတာတွေတော့ကျော်တယ်တဖြည်းဖြည်းနဲ့တော်တော်ကိုကျော်ရဲ့နည်းပညာကျော်ခင်းတဲ့ဆိုင်တော့တော်တော်ကြီးကိုကြောင်းလဲလာတာကိုတွေ့မြင်နေရပါတယ်နောက်၄-၅ဆင့်နေဆိုရင်တော့ကျော်တင်တယ်ကျော်တို့ဒီလိုမျှဝေအချင်းချင်းမျှဝေပေးနေအားလုံးက engineer သိပညာတွေကျွဲဝလာရင်တော့ကျော်ချင်းနဲ့ဟိုတကယ်သူ့ရဲ့ဟိုအင်ဂျင်နီယာနေပဲစဉ်းနှံတစ်ခုဟာတိုးတက်လာပြီးတော့တိုင်းပြည်အတွက်တော့အထောက်အကူဖြစ်လာလိမ့်မယ်လို့ကျွန်တော်မြင်လာပါတယ်အခုတဖြည်းဖြည်းအင်ဂျင်နီယာရေတော်တော်များများမျက်စိပွင့်လာမှာပဲเนาะမျက်စိပွင့်လာပဲเนาะစင်ကာပူနိုင်ငံကတော့တော်တော်လေးတိုးတက်ပြီးတဲ့နိုင်ငံဖြစ်တော့သူတို့ရဲ့အတွေ့အကြုံတွေကိုဟိုကြားနာလေ့လာတဲ့ခါကျတော့အများကြီးဟိုအခွင့်အလမ်းတွေတိုးတက်မှုတွေရှိလာမှာပြောကြည့်ပါတယ်တစ်ချိန်တော့ကျွန်တော်တို့အင်ဂျင်နီယာဆိုတာကတော့နည်းနည်းဟိုပေါ့တိုင်းပြည်မှာအင်ဂျင်နီယာဆိုတာရဲ့နေရာခန့်ကန်တာတကယ်အဓိကနေရာမှာကျောင်းမဲ့ဒီကနေရာတွေကိုမရခဲ့ပါဘူးမရတဲ့အခါကျောင်းအင်ဂျင်နီယာစီဆိုလဲတော်တော်များများကိုယ့်ရဲ့စာဝဲနေရေးနဲ့အလုပ်အကင်နဲ့ကြောင်းပြီးသွားရင်ဒါလုံးနဲ့ဖြတ်တန်းခဲ့ရတာတွေအများကြီးရှိပါတယ်ခုချိန်မှာဆိုရင်နောက်ပိုင်းဆိုရင်ဒီလိုနည်းပညာတွေတိုးတက်တဲ့အခါအလုံးသော developer တွေ contractor တွေတော့ဒီ engineer တွေတော့အောက်က secondary labor တွေအလုံးကဒီသိပညာတွေနဲ့တစင်းစင်းနဲ့မြင်မှလာမယ်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာရှိတဲ့ဟိုနောက်ဆုံးဒီအိမ်ဆိုရင်လည်းဒီအိမ်ကိုဝယ်ပြီးနေမဲ့လူတွေပေါ့နေမဲ့လူတွေက engineerဒီနည်းပညာတွေနဲ့ကျွန်တော်တို့သတ်မှတ်ထားတဲ့ဆန်ကျုံးလေးနဲ့အညီလေဝင်လေတွေပရင်းပေါက်တကအလင်းအောင်ရှိတာအစပေါ့လူတွေဟိုတကယ်ဟိုအေးစေးတက်တာစွာနဲ့ဟိုနေထိုင်နိုင်ဖို့အတွက်စတန်ဒတ်တွေနဲ့အညီ quality တွေပြည့်ဝတဲ့အဆောက်အဦတွေနဲ့ခင်မီတဲ့အဆောက်အဦတွေတဖြည်းဖြည်းဖြစ်လာဖို့အတွက်ကိုဒီကအရင်ရည်ကြီးတဲ့အတွက်ကျွန်တော်ချင်တယ်ဒီလိုကျွန်တော်တို့ဖြန့်ဝေခြင်း share ခြင်းအားလုံးဟာနောက်ပိုင်းမှာကျွန်တော်တို့တိုင်းသူပြည်သားတွေတကယ်သုံးတဲ့လူတွေအနေနဲ့ကတကယ်ကိုသူတို့ပေးတဲ့ပတ်စံနဲ့တန်နဲ့တကယ် quality ရှိတဲ့အဆောက်အဦတွေ quality ရှိတဲ့ယုံတွေ quality ရှိတဲ့ဆက်ယုံတွေမှာအဲ့လိုအေးစေးလောက်ကင်ပြီးတော့တကယ်လူတင်မှုဘဝမြင်မှလာမယ်လို့ကျွန်တော်ဒီဘဝဖြစ်ပါလေအားလုံးကိုပြောချင်ပါလေပြည်သူတွေထက်ကိုကျွန်တော်တို့ကဒီဗမာနိုင်ငံမှာရှိတဲ့ engineer တွေကိုနည်းနည်းပြောချင်တာပေါ့နော်အဲ့တော့ဟိုကိုယ့်ရဲ့ကိုတတ်ထားတဲ့အတတ်ပညာကိုနော်ပုံမှန်မြင့်တင်လာအောင်ကြိုးစားဆောင်ရွက်နေဖို့နဲ့နော်နောက်ဒီပြည်သူတွေအသုံးပြုမှာပါပဲနောက်လမ်းနေတရားတွေအဆောက်အဦတွေကအဲ့တော့အဲ့ဒီပြည်တွေအသုံးပြုမဲ့အဆောက်အဦတွေအားလုံးကိုနော်ဒီအရေးအသွေးမြင်ပြီးနဲ့ဒီဆောင်နိုင်ဖို့နော်နောက်ပြီးကြတော့ဒီကိုယ်နိုင်ငံကကျွမ်းကျင်တဲ့လူတွေနဲ့ဒီဆောင်နိုင်ဖို့ကိုနော်ဆောင်ရွက်နိုင်အောင်ကြိုးစားကြဖို့ကျွန်တော်ပြောချင်ပါတယ်မိဘပြည်သူများရှင်အခုလိုမြို့ပြအင်ဂျင်နီယာဘာသာရပ်ဆိုင်ရာဟောပြောဆွေးနွေးပွဲပြုလုပ်ရခြင်းရဲ့အဓိကရည်ရွယ်ချက်ကတော့စင်ကာပူနိုင်ငံရောက်မြန်မာနိုင်ငံအင်ဂျင်နီယာပညာရှင်များရဲ့အတွေ့အကြုံများကိုမြန်မာနိုင်ငံမှာရှိတဲ့မျိုးဆက်တဲ့အင်ဂျင်နီယာပညာရှင်များအတွက်မျှဝေပေးစေလိုတဲ့ရည်ရွယ်ချက်နဲ့ကျင်းပပြုလုပ်ခြင်းဖြစ်တယ်လို့သိရပါတယ်မိဘပြည်သူများရှင်အခုဆိုရင်တော့ရန်ကုန်မြို့မှာရှိတဲ့ရန်ကုန်နည်းပညာတက္ကသိုလ်မှာကျန်းပါပလုပ်တဲ့6ချိန်မြောက်မြို့ပြအင်ဂျင်နီယာပညာရပ်ဆိုင်ရာဟောပြောဆွေးနွေးပွဲအကြောင်းနဲ့ပတ်သက်ပြီးမိဘပြည်သူများသိရှိစေနိုင်ဖို့အတွက်တတင်းပိရိုက်ကူးချုပ်လက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျမတို့ရဲ့ဒီနေ့စီစဉ်ကိုကြည့်ရှုအားပေးတဲ့အတွက်ကိုလည်းကျေးဇူးတူပဲတင်ပါတယ်။မိဘပြည်သူညီကောင်မောင်မများအားလုံးလည်းစိတ်အီးချမ်းသာခြင်းကိုယ်အီးချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေရှင်။